မြန်မာနိုင်ငံကိုဘေးထားတဲ့ GSP ပြန်ယုတ်သိမ်းတင်ပြန်ယုတ်ပြန်မြုပ်သိမ်းတင်ကြောင်းပေါ့နော်ဒီအချက်လက်တွေနဲ့တကွာပေါ့နော်ဒီ EU ထံကိုပေးပို့ထားရဲဆိုတဲ့တင်ကိုတင်ဆက်ပေးမှလည်းဖြစ်ပါတယ်ဒီအခုကာလကလာဆိုလို့ရှိရင်တော့ဥရောပသမဂ္ဂ EU အနေနဲ့ကတော့မြန်မာနိုင်ငံအပေါ်ကို၎င်းတို့ရဲ့ပေးပို့ထားတဲ့ဒီကုန်သွယ်မှုအထူးအခွင့်အရေး ETA GSP နဲ့ပတ်သက်ပြီးတော့ပြန်လည်သုံးသပ်နေတဲ့ကာလလည်းဖြစ်ပါတယ်ဒီအခွင့်အရေးပြန်လည်ရုပ်သိမ်းခံခဲ့ရဆိုလို့ရှိရင်တော့အထည်ချုပ်ခန္ဓာအပေါင်းဝင်ခန္ဓာ၈ခုလောက်ကိုဆိုလို့ရှိရင်တော့ထိခိုက်နိုင်ပြီးတော့ပြည်တွင်းလုံသား9သိန်းကျော်အပေါ်ကိုတက်ရောက်မှုတွေရှိလာနိုင်တယ်လို့လည်းသုံးသပ်နေကြတာလည်းဖြစ်ပါခင်ဗျဟုတ်ပါတယ်ဒီမှာဆိုရင်လည်း EU ကနေပေးထားတဲ့လက်နက်ခဲယမ်းတွေကအပါဒီကုန်သွယ်ခွင့်ကုန်သွယ်လုပ်ငန်းဂုဏ်ကင်းလုပ်ခွင့်နဲ့အကန့်အသတ်မရှိတင်ပို့ခွင့် EBA GSP နဲ့ပတ်သက်ပြီးတော့ပြန်လည်ရုပ်သိမ်းခဲ့မယ်ဆိုရင်တော့ကြီးမားတဲ့ထိခိုက်မှုတွေရှိလာနိုင်တာကြောင့်ပဲဒါကိုဥရောပသမဂ္ဂအနေနဲ့အသေးစားစဉ်းစားနိုင်ဖို့ကုန်သွယ်ဆက်မှုအသင်းချုပ် UMFCCI နဲ့မြန်မာနိုင်ငံအလုံသမားသမဂ္ဂများအဖွဲ့ချုပ် CTUM တို့ကပူးပေါင်းပြီးတော့အကြံပြုစာတစ်စောင်ကိုဒီဇင်ဘာလ18ရက်နေ့ကထုတ်ပြန်လိုက်တာပါ GSP ကြောင့်တိုးတက်လာတဲ့အခြေအနေတွေလက်ရှိအလုပ်ရှင်အလုံသမားအခြေအနေတွေနဲ့ပြန်လည်ရုပ်သိမ်းလိုက်မယ်ဆိုရင်ကြုံတွေ့ရမယ့်ထိခိုက်နစ်နာမှုတွေအပါအဝင်အချက်ပေါင်း6ချက်ပါဝင်တာဖြစ်ပြီးတော့ EU နဲ့ American အပါအဝင်သက်ဆိုင်တဲ့နိုင်ငံတွေအားလုံးကိုလည်းပေးပို့သွားမှာဖြစ်တယ်လို့သိရပါဗျ။ဒါရင်းနဲ့ပတ်သက်ပြီးတော့လည်းသက်ဆိုင်ရာတာဝန်ရှိသူရဲ့ပြောကြားထားမှုတွေကိုဖွင့်ပြလိုက်ပါတယ်ရှင်။၅နှစ်အတွင်းမှာနော်ကျွန်တော်တို့နိုင်ငံရဲ့ပို့ကောင်ကဆယ်ဆမက EU တက်သွားနော်ဒါလည်းတော့ဟိုပါပေါ့ဟိုတက်သွားတာမဟုတ်ဘူးတကယ် EU ဘက်ကရှိနေတဲ့စံနေနဲ့အားလုံးပြင်အောင်လုပ်နိုင်တဲ့အတွက်ကြောင့်တက်သွားတာပေါ့နော်အဲ့လိုနိုင်ငံမျိုးကို EU ကဘာကြောင့်မလို့ GSP ဆက်ပြီးတော့ပေးတင်တယ်လဲဆိုတဲ့ဟာကိုလည်းကျွန်တော်တို့ကျွန်တော်တို့ရဲ့ဒီဆွေးနွေးချက်ထဲမှာအများဆုံးပြောထားတယ်နော်ဟုတ်ကဲ့ပါ GSP ပြည်ယုံသိမ်းရဆိုလို့ရှိရင်တော့တင်မိုးခွင့်ပြည်ပင်တာမဟုတ်ပေမဲ့လည်းဥရောပဈေးကွက်ကိုပေးဖို့တဲ့မြန်မာထုတ်ကုန်တွေအခွန်ပြန်လည်ပေးဆောင်ရမှာလည်းဖြစ်ပါတယ်ဒီအထူးသဖြင့်ပေါ့နော်ဒီလက်ခစားစနစ်နဲ့အထည်ချုပ်ကဏ္ဍကဒီပုံမတက်ရောက်မှုတွေရှိလာနိုင်မှာလည်းဖြစ်ပါတယ် EU ကိုတင်ပို့တဲ့မြန်မာပို့ကုန်တွေရဲ့ခရစ်စဲရာခိုင်နှုန်းကျော်ကတော့အထည်ချုပ်ကဏ္ဍကဖြစ်တယ်လို့လည်းသိရပါတယ်ဒီမနစ်ကဆိုလို့ရှိရင်တော့ဒီအထည်ချုပ်ကဏ္ဍကနေအမေရိကန်ဒေါ်လာ1.8ဘီလီယံဘူပြည်ပေါက်ကိုတင်ပို့နိုင်ခဲ့ပြီးတော့အဲ့ဒီထဲကမှဒီ 1.2 ဘီလီယံကျော်ကတော့ဥရောပဈေးကွက်ကိုဖြစ်တာလည်းဖြစ်ပါခင်ဗျအခုလရှိအထည်ချုပ်ကဏ္ဍမှာစက်ရုံပေါင်း600ဝန်းကျင်နဲ့လုံသားအရေအတွက် 5 သိန်းဝန်းကျင်ထိရှိနေပြီးဥရောပကိုပို့တဲ့အထည်တွေအခွန်ဆောင်လာရမယ်ဆိုရင်တော့အလုပ်သမားတွေဘက်ကလောက်ခောက်ကိုပဲရှော့ယူမလားအလုပ်ရှင်တွေဘက်ကပဲအမျက်တွေကိုရှော့ယူမလားဆိုတော့စဉ်းစားစရာအချက်တွေဖြစ်လာနိုင်ပြီးတော့အလုပ်ရှင်အလုပ်သမားဆက်ဆံရေးအပေါ်မှာပါအကျိုးသက်ရောက်နိုင်ပါတယ်လို့အထည်ချုပ်လုပ်ငန်းရှင်တွေကနေတုံ့တက်ကြတာလည်းဖြစ်ပါတယ်။ဒါရင်းနဲ့ပတ်သက်ပြီးတော့လည်းမြန်မာနိုင်ငံအထည်ချုပ်လုပ်ငန်းရှင်များအသင်းကအတွေ့အမှုရဲ့ပြောကြားထားမှုတွေကိုဖွင့်ပြလိုက်ပါတယ်။အဲ့တော့ကျွန်တော်တို့စီဝင်လည်းအခုတော့လို့ရှော့သွားမယ်ပေါ့နော်။ချုပ်ကရှော့ပဲကျွန်တော်လည်းဘယ်လိုဆိုလက်ခံမယ်ဆိုရင်ဒီနောက်မှာပဲ impact ကအခုတော့အလုပ်ရှင်အလုပ်သမားပေါ့နော်။လာစားပေးတဲ့အပိုင်းကျွန်တော်တို့သုံးဆွဲတဲ့အပိုင်းတွေမှာ impact ဖြစ်ပါမယ်။အဲ့ဒီခါကျရင်ကျွန်တော်အနေပြောခဲ့တဲ့အလုပ်ရှင်အလုပ်သမားဆက်ဆံရေးကြောရန်စိတ်ပူပါတယ်။နော်လူချင်းနဲ့မလို့ချစ်ချစ်ခင်ခင်နေနော်ဒါပေမဲ့ဝင်းရင်တစ်ခုနဲ့ဖြစ်လာမယ်တင့်တယ်ရောက်ပါတဲ့ဝင်းဝင်းနဲ့လောက်အားပြတဲ့လူမတစ်ယောက်ပါသူတောင်သူမရဘူးဆိုရင်ကျမတို့မဖြစ်စေချင်တဲ့ကိစ္စတွေမဖြစ်လာဘူးလို့မပြောနိုင်ဘူးရှင်ဟုတ်ကဲ့ပါအချက်လက်တွေရဆိုလို့ရှိရင်တော့2019ခုနှစ်မြန်မာနိုင်ငံပြည်ပပို့ကုန်ရဲ့ 8.8 ရာခိုင်နှုန်းကဆိုလို့ရှိရင်တော့ဥရောပသမဂ္ဂ EU နိုင်ငံတွေကိုတင်မိုးခဲ့တာဖြစ်ပြီးတော့ဒီမြန်မာနိုင်ငံအတွက်ကောတတိယအကြီးဆုံးဒီပို့ကုန်နိုင်ငံဖြစ်ရှိနေတာလည်းဖြစ်ပါတယ် GSP နဲ့ပတ်သက်လို့ဆိုလို့ရှိရင်တော့ EU ကိုယ်စားလှယ်အဖွဲ့ကတော့ပြီးခဲ့တဲ့အောက်တိုဘာလတုန်းကတော့ဒီမြန်မာနိုင်ငံကိုဒီအချက်လက်လာရောက်ကောက်ယူထားတာဖြစ်ပြီးတော့ပြန်လည်သုံးသပ်တဲ့ကာလကတော့6လဝန်းကျင်ကြာမြင့်မှာလည်းဖြစ်ပါတယ်ဒီဥရောပသမဂ္ဂအနေနဲ့ကတော့1998ခုနှစ်ကအတ္တမစေခိုင်းမှုတွေရှိတယ်လို့ဆိုတယ်ပေါ့နော်ဒီအချက်နဲ့ GSP ကိုပြန်လဲရုပ်သိမ်းခဲ့ပို့ပြီးတော့2013ခုနှစ်ရောက်မှသာဒီအခွင့်အရေးကိုပြန်လဲပေးခဲ့တာလည်းဖြစ်ပါခင်ဗျာဒီဒါနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်မြန်မာနိုင်ငံအလုသမာသမဂ္ဂများအဖွဲ့ချုပ်ဥက္ကဋ္ဌဥမမောင်ရဲ့ပြောစကားတွေကိုလည်းအခုလိုပဲဖွင့်ပြပေးလိုက်ပါတယ်အဆုံးကဘာလို့လဲဆိုတော့ကျွန်တော်မသိဘူးသူတို့ delegation ပါတယ်ဆိုတော့သူသိတယ်သူတို့ကလည်းဟို G2G ဘက်ကကမ်ဘယ်လူကမ်ဘယ်ဆိုတာချင်းလုပ်တဲ့ protocol တွေရှိတယ်အဲ့တော့ခြားပြလို့ရတာရှိတယ်ခြားပြလို့မရတဲ့ကိစ္စတွေရှိတယ်ဆိုတော့ကျွန်တော်ကသွားလည်းမပြီးဘူးလုံအောင်ရတော့ကျွန်တော်တို့ပြောပါဦးဗျာเนาะအဲ့ကျွန်တော်နေသားတော့ဒါသိအောင်ကျွန်တော်ပြောပြတာ
ဒီကနေ့2019ခုနှစ်မှာဆိုရင်လည်းမြန်မာနိုင်ငံကနေဥရောပသမဂ္ဂ EU နိုင်ငံတွေစီကိုတင်ပို့တဲ့ပို့ကုန်တန်ဖိုးကတော့ယူရိုအနေနဲ့ 1.3 ဘီလီယံဝန်းကျင်ထိရှိခဲ့တာပါ EU နိုင်ငံတွေကိုတင်ပို့တဲ့မြန်မာပို့ကုန်တွေရဲ့95ရာခိုင်နှုန်းကတော့ကုန်သွယ်မှုအထူးအခွင့်အရေး GSP အစီအစဉ်အောက်ကနေပို့ကုန်တွေကိုပို့ခဲ့တာဖြစ်တယ်လို့သိရပါပါတယ်ရှင်